โทบิสุรคนไลโทบิสุรจะมาซาไลปามเนาะ accordingly ก็เอาแต่ accordingly ซาทาบาร์เองโอเคปะอารมณ์มิงลาวาชินทีนี้จ้าเอาลาเร่ธรรมไม่สวยดีโอ้เจสุสักเป็นผิวบ้าแต่ทีนี้มาบาลบาลีเปียมเลยอติลีด้วยคณะกูก็ในบีดออ๋ออเมียทบูด้วยปะเนาะทีเดียวมาจมาบาลีดิยืดท่าเลยสโลชินจมาเอติทาราลีดิไม่เอาไปบาเมเนาะจมาเอบัวบัวเจสุชินีไม่สวยดีกูโอ้ธรรมไม่สวยดีกูไม่เอาไปบาเมชินโอเคมาไม่เอาเกเตียปันชินอเสร็จผิดต่อหมู่ดอဘုရားမြတ်စွာဘုရားကိုအရဟံဂုံတော်လေးနဲ့ယွကြပါမယ်ရှင်။အရဟံဂုံတော်လေးနဲ့မယွခင်ကျွန်မတို့ဒီနေ့စတာလေးကိုနမောတတသုံးချက်ယွဆိုပြီးတော့ဖွင့်လှစ်ကြပါမယ်။နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဘုရားရှင်ရဲ့ဂုဏ်တော်ကိုအရဟံနဲ့ပူဇော်ပါမယ်အရဟံလူနာပမာရိုဤကိုယ်ဝါတုကိုခံတော်မူတတ်သောမြတ်စွာဘုရားအရဟံစိတ်ကြွယ်ရ၌ပင်မကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံကိလေသာပေါင်းကိစင်တော်မူသောမြတ်စွာဘုရားတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောမြတ်စွာဘုရားကိုပူဇော်ပြီးတဲ့အခါကျတော့မြတ်စွာဘုရားနဲ့အတူဘုရားတရားတန်ခါမိဘဆရာတို့ကိုကျွန်တော်ကြောက်ပါမယ်မိဘဆရာတို့ကိုကြောက်ပါတယ်ဘွားဘွားတော်ဆက်ခဲ့သောဆွေမျိုးများမိတ်ဆွေများအကုန်လုံးကိုဦးတည်ပြီးတော့တပြီးတော့ဒီနေ့အဲကျွန်မချင်းချင်းအားထုတ်ထားတဲ့အဲတရားတွေနဲ့အတူတူမျှဝေပါမယ်မျှဝေပါမယ်အခုပထမဦးဆုံးကျွန်မဗာလိမျှဝေလဲဆိုတော့ဒီနေ့မှာဆိုလို့ရှိရင်အဲဒီနေ့မှာဆိုလို့ရှိရင်အဲဟိုအရှိတဘက်ကပေါ့နော်ကျွန်မထူးခြားတဲ့ကုတို့တွေလုပ်ထားပါတယ်ရှင်ထူးခြားတဲ့ကုတို့တွေကဗာလိလဲလို့ပြောရင်လောကချမ်းသာဖရာဒုတိယအကျင့်နေကစားတင်ပါတယ်နေကစားတင်တဲ့မလေးကျွန်မမျှဝေချင်တာအဲ့ဒီမနက်ကဘုံကြီးကတန်ဃာဘယ်နှပါလဲဆိုလို့ရှိရင်တန်ဃာက9ပါးပေါ့เนาะတန်ဃာ9ပါးနဲ့အတူဟိုဟာကိုရင်လေးတွေပေါ့เนาะတာမဏိလေးတွေစုစုပေါင်း19ပါး24ပါးပေါ့เนาะစုစုပေါင်းအလုံး24ပါးနဲ့အတူတူအဲ့ဒီမှာမနဲ့အာယုံဇုံးကတ်တယ်အာယုံဇုံးမကတ်ခင်မှာဖျားနေကစားတင်တဲ့အခါမှာတာဓုနုမောရဏခေါ်တဲ့အချိန်မှာအဲ့ဒီဖျားတောင်ကုန်းလေးကလှုပ်သွားတယ်လှုပ်သွားငလင်လှုပ်တယ်လို့လှုပ်သွားတယ်ဟုတ်ဟုတ်ငလင်လှုပ်တယ်လို့လှုပ်သွားတဲ့ခါကျတော့ဒီမရဲ့စိတ်ထဲမှာရုတ်တရက်တော့ဩဘာဖြစ်လဲမသိဘူးပေါ့နော်ဒါပေမဲ့ထူးကြတာကလေအဲ့မှာလှုပ်သွားပြီးတဲ့ခါကျတော့လေဩအဲ့မှာဓမ္မအမေကြီးဓမ္မအမေကြီးဖြစ်တယ်ကျွန်မတို့ဒီ group ထဲမှာတော့ group ထဲမှာပါပါတယ်ဒေါက်ဆန်းမူကဩဒါမဟာပဒဝီမြေကြီးကတာရုခေါ်တာလေဆိုတော့မှဟုတ်တာပေါ့အရင်တော့ကကျမတို့ကစတွေဖတ်တယ်ကျမတရားစာတွေလေးလာတဲ့ခါမှာအဲ့ထဲမှာလေဘာပါလဲဆိုတော့မဟာပထဝီမြေကြီးကတုံ့ဝီးပြီးတာရုခေါ်တယ်ဆိုတော့အော်လက်တွေ့ကျုံဝင်ရလိုက်တယ်ရှင်ကျမမှာထူးထူးခြားခြားဒါဟောဒါလေးကိုလည်းဒီကုသိုလ်ကိုလည်းကျမဒီမှာရှိတယ်ကျမရဲ့ဓမ္မမိတ်ဆွေတွေကိုမျှဝေပါတယ်ရှင်ထပ်တူထပ်မြရပါစေကျမဘာကုသိုလ်တွေလုပ်တာလဲဆိုလောကချမ်းသာဖခင်နေဒုတိယအကျင့်နေကစားတင်နေအဲ့ဒီမှာလမ်းနေပြည့်စင်နေတာရှိလို့လမ်းပြုပြီးနေကြီးလေးလှူတာပါတယ်ကြီးကလည်းလှူတာပါတယ်ဒီရစအဲ့ဒီမှာရေအရန်ရှားပါတယ်တောက်ရေလည်း180တူပါပါတယ်ပေလေးကလိုတဲ့လူတွေယူဖို့ယူလို့ရအောင်လို့ပေါ့ဒေးနာမှာပေါ့နော်အဲကျွန်မရေခြံတွင်းမဲ့ဒါကကျတော့ကန်နေရေကန်နေတူထားပါရေကန်နေလဲဆိုရင်အဲ့ဒီမှာငှက်လေးတွေလာဒီကန်တော့မိုးရေကန်ဖြစ်သွားတာပေါ့နော်မိုးရေကန်မှာရဟန်းကန်ရှင်ပြုတ်ပေါ့နော်ကျွန်မအိမ်မှာအိမ်တက်အလူမင်္ဂလာလေးလေးလုတ်ဖြစ်တယ်ပေါ့အဲ့ဒီမှာထူးထူးခြားခြား
จะมาเนี่ยโอ้โหบอกน้องตาลุกขอได้เฉยมาพงศ์นี่อ่ะอเหมี่ยวตาลุกขอได้เฉยมาดีตาวี่อ่ะหลุดตัวได้กะมาอมตะโกจีนั่มิเลยบ่เนาะไอ้ดิคู่ตัวတွေကိုလည်းထပ်တူထမ်းများမျှဝေပါတယ်ရှင်ဒီမှာရှိတဲ့ကျမရဲ့ဓမ္မမိတ်ဆွေတွေအားလုံးထပ်တူရကြပါစေလို့အမျှဝေပါတယ်ကဲကျမလေဒီနေ့တော့ဗာလီယာစားနိုင်တယ်ဆိုရင်လေကျမအရန်ကြိုက်တဲ့ချမ်းသာနီကျမအများအားပြောလို့ရှိတယ်လေချမ်းသာနီလေးမျှမယ်မျှခြင်းတယ်လို့ပြောတယ်အဲ့ဒီဟာကတော့ကျမဒီထဲမှာအုပ်စုထဲမှာလည်းမျှထားတယ်အဲ့ဒီဟာလေးကိုမေတ္တာပို့တာလေးကိုမေတ္တာပို့တာလေးကိုရွတ်ပါမယ်နော်အဲ့ဒီတောင်းပါလေလေကျမဒီမေတ္တာပို့တာပဲရွတ်ကျမကမေတ္တာပို့တာအရန်တန်တာအတန်ပါတယ်မေတ္တာပို့တာကိုကလေးဘွားတွေကမေတ္တာပို့ပါတယ်မေတ္တာပို့တဲ့ခါမှာလဲအဲ့လိုမျိုးပေါ့နော်ဟိုဘယ်လိုခေါ်မလဲဆယ်ကျော်သက်အရွယ်ဆယ်ကျော်သက်အရွယ်တွေကအဲ့ဒီမေတ္တာပို့တာမှာမေတ္တာပို့နည်းအများကြီးတွေပို့ခဲ့ပါတယ်မေတ္တာပို့တာကိုသိကျိတ်ပါမေတ္တာပို့တာကလဲတော်တော်ထူးထူးခြားခြားဘဝမှာထူးထူးခြားခြားတိုးတက်ပါတယ်ဘာဘာလို့တိုးတက်လဲလို့ပြောလို့ရှိရင်ဒီမေတ္တာပို့တဲ့ဟာကကျမတို့ကိုအကူအညီအများကြီးထောက်ပံ့ပေးပါတယ်ဘဝမှာအကူအညီထောက်ပံ့အများကြီးထူးခြားတာတွေလည်းရှိပါတယ်เนาะဒီမေတ္တာပို့တာလေးကိုကျမနဲ့တူတူလိုက်ပြီးတော့ပို့ကြမယ်ဒီထဲမှာလည်းကျမမျှဝေထားပါတယ်ရှင်အဲဒါလေးကိုကျမတို့အတူတူမေတ္တာပို့ကြပါမယ်เนาะမြတ်စွာဘုရားရှင်မိသားစုပေါင်းကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေချမ်းသာကြပါစေမိမိရှင်လာမင်းသခင်တို့မိသားစုအပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေလေးကျွန်းသားတို့မိသားစုအပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေတလုံးစားဘူးသူဂျေစုအရေးကိုဘူးသူဂျေစုဂျေစုရှင်ပေါင်းတို့မိသားစုများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကိုယ်ဆောင်နဲ့အိမ်ဆောင်နဲ့ခြံဆောင်နဲ့လမ်းဆောင်နဲ့ရက်ွက်ဆောင်နဲ့မြို့ဆောင်နဲ့ရွာဆောင်နဲ့တောတောင်ရေမြေပင်နဲ့သမုဒ္ဒရာဆောင်နဲ့အပေါင်းကိုယ်စိတ်နဲ့ပြားချမ်းသာကြပါစေချမ်းသာကြပါစေယခုဘဝတော်ဆက်ကြသောမိဘနန္ဒမှာတော်ဆက်ခဲ့ဘူးသောအမိပါများလေးကျိုးဆက်တာစီဒီပရိုများမှာစောက်ကြလျက်ရှိသောပုဂ္ဂိုလ်အပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေခြေကုံစီပြောမြတ်ကြီးအားဆောင်းလျှောက်သောနမင်းကြီးလေးပါကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်ခန္ဓာကိုယ်ကြီးကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်တော်ဤကိုဆောင်နှံများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်မိခင်နှင့်ကိုဆောင်နှံများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်တော်ဤဆရာသမားများနှင့်၎င်းတို့ကိုဆောင်နှံများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်ခင်ပွန်းနှင့်ကိုဆောင်နှံများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျွန်ုပ်သားများနှင့်ကိုဆောင်နှံများကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေကျမမျှဝေထားတဲ့မေတ္တာစာရွက်ထဲမှာအရာလေးတွေရှိပြီးသားပါကျမကတော့အမေပဲရှိတော့တဲ့အတွက်ကြောင့်အမေကိုမေတ္တာပို့ရတာဖြစ်ပါတယ်အမေနဲ့တကွာကိုဆောင်နှံများပါအဖေဖခင်ရှိသေးတဲ့သူတွေအားလုံးကတော့အမိအဖအနေကိုဆောင်နှများပေါ့နော်တည်တဲ့လူကိုကျမတို့ကမေတ္တာပို့လို့မရောက်ပါဘူးရှင်ဒီအတွက်ကြောင့်မလို့မေတ္တာပို့ခြင်းဖြစ်ပါတယ်အိမ်တော်မရှိတဲ့သူတွေကတော့ကျွန်တော်ဟိုဟိုဟာပေါ့နော်အကျွန်တော်ခင်မောနော်ကျွန်တော်ဇနီးတို့ဒါတွေမလို့ပေါ့နော်သားမီးရှိတဲ့လူလည်းဒါတွေမလို့ပေါ့နော်ဒါလေးတွေကြိုးစောင်းနှမ်းများကိုစိတ်နှံပြချမ်းမာခင်ချစ်သူခင်သူမုန်းသူအပေါင်းနဲ့လှုပ်ပေါ်ကိုင်းပတ်အချင်းချင်းတို့ကိုစိတ်နှံပြချမ်းမာကြပါစေချမ်းသာကြပါစေတန်ဒီအိုချုပ်တော်အော် NGPD အမေရေစုမြန်မာနိုင်ငံလူနိုင်ငံသားအပေါင်းကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေအပြာချမ်းသာကြပါစေချမ်းသာကြပါစေကျောင်းတိုင်းတွင်နေနှံများအလုံးကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေအထက်ရနာရှိသောအထက်ဝန်းကျင်ရေမတန်မဲ့စွာဘုရားလောင်းနာတာကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေမြမမင်းနဲ့မြမနာမြကိုစိတ်နှံပြချမ်းသာကြပါစေချမ်းသာကြပါစေ
ตาจามีนี่มีพี่อามีอากูสิตาพี่จะมาจะบาสิฉันมาจะบาสิสะดุลกาปาลานามินดีเลยบากูสิตาพี่จะมาจะบาสิฉันมาจะบาสิโอตงนี่นามินจีนี่บิโซนามินจีโลกูสิตาพี่จะมาจะบาสิฉันมาจะบาสิพงโซยกโซอากาโซนามินจีโลกูสิตาพี่จะมาจะบาสิฉันมาจะบาสิตาตนาสาวนามินจีเลบากูสิตาพี่จะมาจะบาสิฉันมาจะบาสิมานามินจีเนตมีรอโตมากูสิเนพยาจะมาจะบาสิฉันมาจะบาสิอดูอานามินจีเนตูอานามยากูสิเนพยาจะมาจะบาสิฉันมาจะบาสินกากลงกุมายกามยากูสิเนพยาจะมาจะบาสิฉันมาจะบาสิเงยรูแตนี่ยมามีนี่ยคารอยคายาเงยมีนูกูสิเนพยาจะมาจะบาสิฉันมาจะบาสินีนามีลานามีมูนามีมีนามีลีนามีโนกูเซยเนปยาจะมาจาวาซีจะมาจาวาซีตะนิงกะเนโจเมตะนิลาโจเมเอ็งาโจเมบุรุโจเมยาหูโจเมจาตาปริโจเมตอกจาโจสนีโจเมเกโจเมโนกูเซยเนปยาจะมาจาวาซีจะมาจาวาซีชิลโกมุโบจิบุรณะมุโบจิกบายมุโบจิสุเลมุโบจิติงันโยมุโบจิมอวิมุโบจิตาเมมุโบจิไจดิโอมุโบจิยังโกมุโบจิไตจอมุโบจิมีมานะหน่วยเนตันนะชินมะโกสิทธิ์เนปยาจะมาจะวาสิจะมาจะวาสิกบาตุโกวาตะปาโกสิทธิ์เนปยาจะมาจะวาสิสันจะมาจะวาสิสัจจาวลาไตตะตาไนชิจะโกนอนัพยมามะโกสิทธิ์เนปยาจะมาจะบาสิฉันมาจะบาสิศีลิตรวากุณีตรวามิจิติชิตตตวาลีนีตรวาอาลองโนโกสิทธิ์เนปยาจะมาจะบาสิฉันมาจะบาสิกระเวสาตันเวสาเสวเวสาอินเวสามานาเวสาโสจิตปฏิสาจิตโตเวสาปองโกสิทธิ์เนปยาจะมาจะบาสิฉันมาจะบาสิปรมาบุพโพอองอภาบุเมกังโนโกสิทธิ์เนปยาจะมาจะบาสิฉันมาจะบาสิมจุมโลตอตะเสเตยะปိတ်ตาปองโกสิทธิ์นะปยาจะมาจะบาสิจะมาจะบาสิ32พุงจิเลจะกงโตเวเนยะลุณะธรรมะตระวาปองโกสิทธิ์นะปยาจะมาจะบาสิจะมาจะบาสิกบาตุโกอาตามะโลโมลิเวตานีมะบาสิสังเยตะบาปอมะบาสิอะยังไลเยอัมมะป่วยมาสิเมสวาบยาอาตอดอเยจันสิมีปันหลุดานอกุโตสันหลุดานอปุโตเปยปะระกุปูโซอาตอกุโตโกบากะโกมะตงเนนะเมจีอาตะเตปิเวนะหลุปะมาตระวาโรอามะเปยบายจะนงเนตะดุตะมะอะมะยะจะบาสิကျွန်တော်လူဒန်းသမားတော့သွေးလူဒါန34ခြင်းနဲ့တကွာလူဒန်းသမားတော့ဒါနကောင်းမှုကုသိုလ်အစုစုစာတိသမားတော့သီလကောင်းမှုကုသိုလ်အစုစုပွားများသမားတော့ဘာဝနာကောင်းမှုကုသိုလ်အစုစုတို့ထတ်တူတမားရရစေခြင်းကြောင့်ငါကုသိုလ်အမြဒီတော်မူကြပါကုန်တော့တာဓုတာဓုတာတာဓုတာဓုကုသိုလ်အမြအမြအမြတော်မူကြပါကုန်တော့အာရုသာရုသာရုကုသိုလ်အမြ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 ဒီတော်မူကြပါကုန်တော့သာသာရုသာရုသာရုโอเคป่ะดีเมตตาเลยอ่ะดิเมตตาเลยยึดผิดล่ะရှင်ไอ้มายึดผิดจ้ะล่ะရှင်ดีเมตตาตัวเล็กเนี่ยยึดผิดป่ะล่ะရှင်ဒီมาရှိရဲ့ جماعه တို့ရဲ့ธรรมမိတ်ဆွေပေါင်း جماعه ပို့ထားပေးပါတယ်ဒီတိုင်းတော့တစ်ထပ်တည်းမယူဖြစ်ဖြစ်မယူဖြစ်ဘူးမာရေဒီတိုင်းတော့တစ်ထပ်တည်းလေတခြားเมตตาဘူးလေးတော့ယူဖြစ်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဒီမေတ္တာပို့ကလေ group ထဲမှာပို့ထားပေးတယ်အဲဒီမေတ္တာပို့တွေအဲမေတ္တာပို့တဲ့ဟာလေကျမတို့ကလေဒီဟာကိုဟိုဘာဖြစ်လဲဆိုတော့လေမေတ္တာပို့ပေးမယ်ဖះကိုတစ်ခါမှမပို့ဘူးဖះကိုကျမတို့နားပဲပူမိတယ်လေဟုတ်တယ်မလားအဲအဲ့တော့လေဒီမေတ္တာပို့လို့ကျမကတိတ်စိတ်ချမ်းသာပြီတိတ်သဘောကျတာပဲမေတ္တာပို့တာလေလေငငယ်တည်းကလေမေတ္တာပို့ကအရန်တန်တယ်အဲဟိုတရင်တို့လည်းမေတ္တာပို့တယ်ပေါ့နော်စိတ်ညစ်လည်းမေတ္တာပို့တယ်ပေါ့နော်အဲ့တော့လေအဲတော်တော်ဟိုဘယ်လိုခေါ်မလဲ
อ่าจม้าบัวด้วยถ้ากูย้ายผิดเด้อบ่เนาะอ่าจม้าอ่าอ่าหัวบ่เนาะโอ้มุสลิมจีนนั่นกันผิดเด้อินโดนีเซียเอาตั๋วတော့เลยเตี่ยวแท้ตั๋วแกไอ้เฉยมาไอ้เฉยมาเสิกปูตั๋วได้คามาเลยลิอ่าเดียบ่เนาะอ๋อกูอ่ะเมตตาแล้วอิงจูโปเลยไอ้พี่ได้คามาลาโจได้คามาลิเตี่ยวจี้ผิดเนี่ยบ่เนาะอ่าไอ้โหลမျိုးทูจ้าได้หาดิบ่อ่าอ้ายยี่เป็นနိုင်ငံนี่อ้ายยี่โอจม้าอ่าเตี่ยวแท้ตั๋วผิดเด้บ่อ่าว่าปอเนาะ US ကိုဆိုလို့ရှိရင်လည်း New York ကိုသွားတော့တယောက်တည်းပဲဒါမဲ့လေဘွားမှာအကုန်လုံးအဆင်ပြေပြေလေးအဖြစ်စေတယ်ပေါ့เนาะအန်တီရကင်းတယ်ပေါ့ဘေးကင်းတယ်ပေါ့เนาะဒီမေတ္တာပို့တာလည်းလေအော်မေတ္တာပို့မှာဘာလိုချင်တဲ့စိတ်မှမပါပဲဒီကနေပြီးတော့လှမ်းပြီးတော့အော်လူပေါ့เนาะအော်ဒီကနေပြီးတော့လှမ်းပြီးအာယုံပြုတ်ပြီးတော့ပို့လိုက်တဲ့ခါကျရင်လေရောက်တဲ့နိုင်ငံတွေအတိုင်းမှာလည်းမေတ္တာပို့အပြီးရင်ကိုယ့်ရဲ့နေတဲ့နေရာမှာလည်းလေအာမေတ္တာပို့ကြည့်ပါတော်တော်လေးကိုလေကိုယ့်ဘဝအတွက်ဘာမှမျော်လင့်လို့လောက်တာမဟုတ်ဘောเนาะဖះရလည်းဟုတ်ခဲ့တယ်ဗာလဲဘရာကိုကြောက်လို့လဲအာဒီဖះရှိကိုတာလူတာတန်းတာတွေကမလုံးရဘူးဗောเนาะကြောက်ပြီးတော့လဲမလုံးရဘူးပြီးရင်လာပကိုမျော်ကိုပြီးတော့လဲတူတန်းဒါနာတွေမလုံးရဘူးအာဒီဆိုတဲ့ခါကျတော့ဘရာတို့လာပတို့ဒါတွေမျော်လင့်ကြီးကင်းကင်းနဲ့အဲကျွန်တော်တို့လောက်တာဗောเนาะဒီဟာလေးတွေလောက်တဲ့ခါမှာထူးကြတာဗောကျွန်တော်တို့ရဲ့စိတ်ကလေးတွေကိုပြင်ဖို့ဗောเนาะစိတ်ကလေးတွေကိုပြင်ဖို့ဆိုတဲ့ခါမှာလေအဲဒါနာအာတိန်တောင်းချီပြီးတော့လှူဒါန်းတဲ့ဒါနာထက်ကိုတီလာကမြတ်တယ်၅ပါးတီလာပေါ့နော်တက်ခိုးလိန်ညာသူ့အိမ်ညာဖြတ်အသေးရဲ့တောက်ချင်းမရှောင်းချင်းမကြီးဆိုတဲ့ခါမှာဒါနာပြီးဒါနာထက်ကိုပတ်စံနေကုန်ပြီးတော့လှူလိုက်တဲ့ဒါနာထက်ကိုတီလာပုံမြတ်တယ်ကျမတို့တွေအာတီလာမှာမှသူတို့အသက်ကိုတက်ခဲ့တဲ့လူတွေမြန်မာနေဆက်ခဲ့တဲ့လူတွေကဒီဘဝမှာယောဂထူတယ်အသက်တိုတယ်အဲဖះအကုန်ဟောခဲ့ဖះဟောခဲ့တဲ့ဟာမှာသူ့ဟာလေးနဲ့သူအတိအကျအကုန်လုံးပေါ့နော်အဖြေတွေရှိတယ်ပေါ့နော်တိတ်စိတ်ဝင်စားစရာကောင်းတာပဲအဲအဲ့ဒါလေးတွေဒါလေးတွေမှာဒီစိတ်ဝင်စားလို့ဒီဟာလေးကိုလာတက်တာဒီ group ကိုကျေးဇူးဆက်ခွင့်ရတာကျွန်မလေးအရန်ကိုဟိုပျော်ပါတယ်ဘာဖြစ်လို့လဲဆိုတော့လေအဲကျွန်မကဒါစုံဖို့ဆိုတာမလွယ်ပါဘူးလည်းရတဲ့တဲမှာမှာဆီယမအီတော်မြတ်မြတ်ကျော်တို့လိုမျိုးဒီမှာအာနော်အမတွေဒီမှာညီမတွေမောင်နှမတွေပေါ့နော်ဒီမှာဒါဘောဘောဆက်ဆက်ကဆွေမျိုးတွေပဲဖြစ်မယ်ပေါ့နော်ကျမတိတရားတဲ့ဟာလေးကျမကိုယ့်ဟာကိုကြင်ညာလို့ရနေပါရဲ့နဲ့ကျမဒါလေးမျှဝေတယ်မျှဝေတယ်ဆိုတဲ့နေရာမှာလဲဘာတွေ့လဲဆိုတော့လေကျမမြန်မာနိုင်ငံကိုပြန်ရောက်လာတဲ့အခါမှာ2013မှာနိုင်ငံเจ้าကအလုပ်လုပ်ခဲ့တာဟာ ਨੇ မြန်မာနိုင်ငံမှာအလုပ်လုပ်တဲ့ခါကျတော့စင်ကာပူကအလုပ်လုပ်တဲ့ပုံစံနဲ့မတူပေါ့နော်အဲ့မှာကျမအခက်ခဲကြုံရတယ်ကြုံရတဲ့ခါကျတော့ကျမတရားစခန်းဝင်တယ်အဲဒီဘာသာရေးကိုလိုက်စားပြီးတော့တရားစခန်းဝင်ပြစ်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့လူတွေကိုချိန်လို့မရတော့ကိုချိန်ဖို့စူးစမ်းရင်းနေပေါ့လေဆိုတော့ဒီတရားဟောပို့လို့ဖြစ်ပါတယ်စိတ်ငြိမ်ပို့လို့ဖြစ်တယ်ပေါ့နော်ထူးခြားတာတွေတွေ့ရပါတယ်ထူးခြားတာတွေတွေ့ရတယ်ဆိုတော့ဘာလဲဆိုတော့လေကျမကလေးကလည်းမွေးပြီးကစားဖြစ်တော့တတိမိတာတွေလည်းဖြစ်တယ်အပြင်ဒီကိုရောက်တဲ့ခါမှာ stress ပေါ့နော်ကျွန်မအုပ်ချုပ်ရတဲ့ဘိုင်းအလုံးလုံးရတဲ့ဘိုင်းတွေမတူညီတဲ့ဟာတွေကြုံရတဲ့ခါမှာဘာသာရေးကိုလုပ်ရင်းနဲ့စာရန်တူစုဘာသာရေးကိုအဲ့2013 14 15 16ကျွန်မ3နှစ်သတိုင်းဒီလားဟိုပေါ့ဒီလိုပိတ်ရက်တကြံပိတ်ရက်တွေမှာတရားစခန်းဝင်တယ်တီလာရှင်ဝတ်တယ်တရားစခန်းဝင်တယ်ပြီးရင်ဒီတရားစခန်းဝင်တဲ့အခါမှာဆရာဟန်ရဲ့တရားစခန်းပေါ့နော်ဆရာဟန်ရဲ့တရားစခန်းကိုဝင်တဲ့အခါမှာကျွန်မကအဘိဓမ္မာသင်ဖို့ဖြစ်လာတယ်ပေါ့ဆရာဟန်ကကြတော့အဘိဓမ္မာတတ်ထားတဲ့လူတွေကိုမှဟိုပေါ့စာတွေးကိုလက်တွေ့လောက်တာလက်တွေ့လေ့ကျင့်ကြတာပေါ့နော်လေ့ကျင့်ကြတဲ့အခါကျတော့အဲ့ဒီမှာကျွန်မအဘိဓမ္မာကိုပြန်တက်ဖို့ဖြစ်လာတယ်ပေါ့အဲ့ဒီမှာကျမအလုတ်တစ်ဖက်နေပဲဘိဓမ္မာတွေကိုလေ့လာရင်းနဲ့အဲကျမမှာအဲ့လိုကျမအတွက်ဘဝအတွက်အကောင်းအကျိုးလေးတွေပိုကောင်းလာတာလေးပိုအဲ့လိုပေါ့နော်ပိုအဆင်ပြေလာတဲ့ဟာလေးစိတ်ထားတတ်တာပါအဓိကလေစိတ်ကလေးကိုဟိုဒီလိုလေးပေါ့ adjust လုပ်လိုက်တာပေါ့ဆိုတော့အဲ့ဟာမှာဒါဘုရားဝတ္တရားတွေကိုလည်းလေ့လာရင်းနဲ့ကျမစာတမ်းပြည့်စုံတယ်မနစ်ကအဲဒီဟာဆိုလို့ရှိရင်10ကျင်း8ကျင်း7ကျင်းနှစ်ကာရှိတဲ့ခါမှာကျွန်မအဲ့စာတန်းကိုတင်တဲ့ခါမှာလေအဲကျွန်မအကောင်းဆုံးစုရတယ်ပေါ့နော်စုရတယ်ဒီလိုပဲဒီနှစ်ကြတော့ကျွန်မကမေတ္တာကမ္မထာမနစ်ကကြတော့မေတ္တာကမ္မထာနဲ့မေတ္တာနဲ့ထူးခြားလာတဲ့ဟာတွေကျွန်မလုပ်ဖြစ်တယ်ပေါ့အခုတော့ကျွန်မကဝိပဿနာကိုပြောင်းလာပေါ့နော်အကောင်းဆုံးကပါလေတိလဒါနာတိလပြီးတော့မှအဲ့တိလတွေ
ဒါနတွေထက်ကိုဒီမေတ္တာတစ်ချက်ခုနမေတ္တာပို့လိုက်တဲ့ခါမှာစိတ်လျက်ရောက်ပြီးတော့တကဘာလုံးရောက်မြင်အောင်ပြီးတော့ပေါ့နော်ပို့တဲ့ခါကြလို့ရှိရင်အရန်ကိုထူးကြအဲ့ဒီမေတ္တာပို့တာပို့ပြီးတော့ထိရောက်တယ်ပေါ့နော်မေတ္တာကမ္မထာကမ္မထာ40ထဲမှာလည်းပါပြီးသားပါမေတ္တာပို့ပြီးတဲ့မေတ္တာအဲ့လိုမျိုးမေတ္တာတွေပို့တဲ့ခါကျရင်သူကဒေါသကိုရောကြစေတယ်အဲပေါ့နော်ဒါမေတ္တာလေးပို့တဲ့ခါကြလို့ရှိရင်ဖះရှင်လက်ထက်တုန်းကလည်းလေဒီရန်900လေအဲတော်အတွင်းမှာသွားပြီးတော့တရားသွားအားထုတ်ကြတယ်တရားသွားအားထုတ်တဲ့ခါကျတော့လေအဲဘာဖြစ်လဲဆိုတော့သူတို့ကတစ်ပင်နေမှာစောင့်နေအဲတစ်ပင်နေမှာစောင့်နေဟွာတွေပေါ့နော်တစ်ပင်စောင့်နေနှက်တွေရုပ်ကစိုးတွေကနေလို့မရအောင်လေနေလို့မရအောင်ဆိုတော့တရားကျင့်ကြံအားထုတ်နေတဲ့ခါကျတော့သူတို့ကဆင်းရတဲ့ခါကျတော့ဘေးကိုဖယ်ပေးရတဲ့ခါကျသူတို့အိမ်တွေမှာနေလို့မရတဲ့ခါကျသူကတရားအားထုတ်လို့မရအောင်လို့အနံ့နေအလိုမျိုးကြောက်စရာကောင်းတဲ့အတန်နေအဲ့ဒါမျိုးတွေလုပ်တာပေါ့နော်ပုတ်စော်နံ့နေလုပ်တဲ့ခါကျတော့ဖះစီကိုပြန်ပြီးတော့ကြွားကြာဖះနေအဲ့တော့မှမေတ္တာတုတ်ကိုအဲ့မှာဟောတာပေါ့နော်အော်မင်းတို့ကသွားတဲ့ခါကျရင်လက်ဆောင်မပါဘဲသွားကြတာဟုတ်အိမ်ရင်ကိုသွားလေတဲ့ခါမှာလက်ဆောင်ပါတယ်လို့မျိုးပဲမင်းတို့မေတ္တာပို့ရတယ်ဆိုပြီးတော့ဒီကမေတ္တာတုတ်လေးရောက်ဖြစ်လာတဲ့အစမှာဒါတွေပါတာပေါ့နော်ဆွဲကမေတ္တာပြီးတဲ့ခါကျမေတ္တာဘာဝနာထက်ကိုထပ်ပြီးတော့မြင်တာကဝိပဿနာပေါ့နော်ဝိပဿနာဆိုတာဘာလဲဆိုဝိဆိုတာအထူးနော်ပัฒနာတိတာဟလာအထူးတိတာအထူးတိတာဆိုတော့ဘာလဲတခြားမဟုတ်ပါဘူးအမှန်တရားကိုသိမြင်တာပါကျမတို့ကကျမတို့ရဲ့ခန္ဓာကိုယ်ကြီးကိုတွေ့တာတယ်တတ်မှတ်တယ်ဩအခုကျမတို့ကဘာလုပ်လဲမနက်မိုးလင်းတာနဲ့မျက်နှာသစ်တယ်တန့်ရှင်းလုပ်တယ်ပေါ့နော်ဘာဖြစ်လို့လုပ်တာလဲအဲ့လိုလုပ်ထားတဲ့ခါကျကျမတို့ကိုယ့်ကိုယ်ကိုအလှတယ်မှုေးတယ်လို့ထင်နေတာပေါ့နော်ဒါလေးတွေကိုအမှန်တရားကပါလေအမှန်တရားကြတော့လှနေရလားမလှဘူးမတင့်နေဘူးဆိုတဲ့အမှန်တရားကိုမြင်ဖို့ပါအတုပတုပဆိုတာတင့်တယ်လားအတုပဆိုတော့မတင့်နေတာဩဒီခန္ဓာကိုယ်ကြီးကမတင့်နေတဲ့ခန္ဓာကိုယ်ကြီးပါလားလို့အမှန်တကယ်မြင်နေဆိုဒါအမှန်တရားကိုမြင်တာကဝိပဿနာဖြစ်ပါတယ်ရှင်ဒါပါအဲ့ဒါလေးကိုအမှန်တရားလေးကိုတေးသေးချာချာသိအောင်လုပ်တဲ့ဟာပါအဲကဲဒါဆိုလို့ရှိရင်ပြီးခဲ့တဲ့ဘက်ကလည်းပြီးခဲ့တဲ့တပတ်ကျော်ကပေါ့နော်မျက်စိနာနှာခေါင်းရှာကိုစိတ်ပေါ့နော်ဒါဒီဒီအားတွေမှာမျက်စိလို့ပြောလိုက်တော့မျက်စိကမျက်လုံးကထွက်တာမျက်ချီနော်ပြီးဝင်ရင်ဒီမျက်စိကငါမျက်စိလို့ထင်ကြတယ်ကိုယ်ရဲ့မျက်စိလို့ထင်ကြတယ်ဒါပေမဲ့ကျမတို့ကတစ်ချိန်မှာကျမတို့မမြင်ရတော့ဘူးဩဆီယမကြီးတော်မြမဲကျော်ဆိုလို့ရှိရင်မျက်မှန်တက်ရပြီကိုပိုင်တာဆိုမျက်မှန်ရှုပ်တယ်လေမတက်ချင်ဘူးလို့ပြောလို့ရမှာပေါ့ဩတချို့ဆိုလို့ရှိရင်မျက်လုံးမှာတိမ်ဖြစ်တယ်ဟုတ်တယ်နော်တိမ်နေဖြစ်တယ်ဒီလိုမျိုးဖြစ်တဲ့ခါကျခွဲရတယ်ဆိတ်ရတယ်ပြုတ်ပြင်းရတယ်နော်တစ်ချိန်မှမမြင်တဲ့လူတွေလည်းဖြစ်တယ်တစ်ခါလေကျတချို့မျက်လုံးပေါက်ထွက်သွားတဲ့လူတွေလည်းရှိတယ်အမျိုးမျိုးပေါ့နော်တချို့ဆိုလို့ရှိရင်မွေးကလေးကမမြင်ရတဲ့လူတောင်ရှိတယ်ပေါ့နော်ဆိုတဲ့ခါကျတော့ဒါကကိုယ်မပိုင်ဆိုင်လို့ပေါ့ပြီးသွားတဲ့ခါမှမျက်လုံးကထွက်တာမျက်ချီနှာခေါင်းကထွက်တာနှာချီဟုတ်ပြီဘဇက်ကထွက်တယ်ဆိုတဲ့ခါမှာလေအဲအဲ့ဒီမှာဘဇက်ကထွက်တဲ့ခါမှာဘဇက်မှာရှိတာအချွဲတလိမ့်ဟာတတွေးတယ်ခန္ဓာကိုယ်ကြီးကသူ့ပါလို့ကျမတို့မြင်ကြတယ်လေဟုတ်တယ်နော်ကျမတို့ခန္ဓာကိုယ်ကတင့်နေတယ်လို့မြင်ကြတယ်ပြန်စဉ်းစားကြည့်တော့တကယ်တင့်နေသလားလို့စဉ်းစားကြည့်ပေးပါအဲ့လိုစဉ်းစားနေတာကအော်ငါတို့ခန္ဓာကိုယ်ကြီးကမတင့်တယ်ဘူးကဲတတွေးကြည့်ကြည့်အောင်တတွေးကြည့်တယ်ဆိုတဲ့ခါကျရင်ကဲကျမတို့ခန္ဓာကိုယ်ထဲမှာတတွေးရှိနေတော့ကတော့ကိုယ့်ဟာကိုယ်မျိုးချလို့လေဟုတ်တယ်နော်ဟုတ်တယ်နော်ကျမတို့ကကိုမျိုးချကြတဲ့တတွေးလေးကိုလည်းဟိုပါပြကြကဲကျမတို့အစားတော့တဲ့ကိုတတွေးမတော်စာကြသွားကြည့်ပါစဉ်းစားကြည့်ပါဆရာမတို့စဉ်းစားကြည့်ပါဦးဓမ္မမောင်နှမတို့ရေအဲ့ဒါဆိုလို့ရှိရင်ဘာဖြစ်သွားလဲအော်ချီစားယွနာယွနာဟုတ်တလားဟုတ်တယ်နော်စဉ်းစားဘူးလားရှင်ကျမတို့ခန္ဓာကိုယ်ထဲမှာတော့ဗစက်ထဲမှာတော့ဒီတတွေးရဟုတ်တယ်မျိုးချနေရပဲလေမျိုးတတွေးမရှိလို့ရှိရင်တော့မချောင်းနေလို့လေဟုတ်တယ်နော်ဒါပေမဲ့အဲ့တတွေးရာကျမတို့ဟိုမြင်လို့အပြင်ကိုရောက်သွားပြီဆိုတာနဲ့တင့်နေတော့လားမတင့်နေဘူးလားဟုတ်တယ်နော်အာသပင်မွေးခြင်းခြေတက်လက်တဲ့သွားအေးခွန်အေးပါဆိုတော့ဟို32ကောတာထားဆိုလို့ရှိရင်လည်းကြည့်အောင်သပင်ဆိုလို့ရှိရင်သပင်ဆိုတတိထားမိကြတယ်ခေါင်းပေါ်မှာရှိနေတယ်နော်အမလေးသပင်မြက်လိုက်တာကဲကျမတို့စားမယ့်အစားအသောက်ထဲမှာသပင်ပါလာပြီတင့်နေသေးလားရှင်မတင့်နေတော့ဘူးနော်အဲအဲ့ဒါအဲ့လိုတိနေတာကဒါဒီလိုစင်ကျင်မိတာကိုက
ดาดีโอมาเตียต้องถ่ายนี่มาดีมาเลยโอเตียสกันตัวไปถ่ายนี่มาไม่รู้ใช่ไอ้โลตีนี่เห็นกูยาบาริใช่พี่โลตีนี่เห็นกูดาดีอันมันเตดีจ้าจ้าเตดีจ้าจะตีดออทูตีจิมพี่ป่าเลยปัญญาพี่ป่ามาเตะสังวาเลยเนาะอ๋อตังอารอรีตังอาอุกรอเรขามาเลยโอ้พยาเชนละเดรกะนี่ปอนทองวายาพยาโฮเกเรตยาริกูแต่ยาริกูดียาเนี่ยเตะสังวาลูงารุนาถาวาเรงารุตียาบาลาสุเรสิงเนี่ยดีพงยี่ดีกูโอ้พยาเยตารอรีเจสุรีจีไลดาสุยอมดามาทูจาบาเรตะชาหารีจมารุมาด้วยจาบาเนี่ยเนี่ย20คนเดียวติกาบุรีชีเนี่ยသူတို့တွေဖောက်ပြတဲ့ဟာတွေရှိတယ်ဒီဖောက်ပြတာကသူကိစ္စပါကျွန်တော်တို့ကိစ္စမဟုတ်ဘူးကျွန်တော်တို့ကကောင်းတာလေးပဲယူပြီးအတွေးလေးကိုကောင်းတာလေးပဲယူဖို့ပါပဲရှင်ဒါလေးကကောင်းမြင်တေချာထူသိနေခြင်းပဲဖြစ်ပါတယ်နော်ဟုတ်ကဲ့ပါနောက်တစ်ခုအားကြရင်သဘင်းမွေးညင်းခြေသေးလက်သေးဆိုတဲ့အခါမှာဒီအရေးကွန်အရေးပါဒီအရေးပါလေးအုတ်ထားလို့နော်ကျွန်တော်တို့ဒီအရေးကွန်နေတာမအုတ်ထားဘူးဆိုရင်ကျွန်တော်တို့ဘာတွေဖြစ်မလဲအနေရည်မျိုးစုံဟလာဟိုမှာဖျားဟုတ်ကြတာမှာဆိုဒုတ်တော်မှာဆောင်းသားရမယ်ပိုးကောင်နေလာမွားကောင်နေလာမှာမလို့ကျမတို့ပိုင်သလားလို့ပြောလိုက်တော့ကျမတို့ပုံလိုက်လို့ရတယ်နော်ပုံလိုက်လို့ရတယ်ဟာအရေးကိုပုံလိုက်လို့ရတယ်အစားကိုတပုံပုံလို့ရတယ်အယိုးကိုတပုံပုံလို့ရတော့ဘမလဲကျမတို့ကျမတို့ဆိုတာဘမလဲဆီယမကြီးတော်မြတ်မြတ်ကျော်ဆိုတာဘမလဲရှင်သဘင်ပုံကိုခေါ်တာလားအရေးကိုပုံကိုခေါ်တာလားအသားပုံကိုခေါ်တာလားအယိုးပုံကိုခေါ်တာလားရှင်။ဒါဆိုရင်ကျမတို့ကတက္ကရာဒိဋ္ဌိနော်ဆင်သွားတယ်ပေါ့အယူမှန်သွားတယ်ပေါ့အယူမှန်သွားပြီးလို့ရှင်။အော်ဒီကနာကကြီးကအတုပါကြီးပါလားကြီးစားနေစဉ်နေစဉ်အိုနေတာအရင်တော့ကဆရာမကြီးတို့မြက်မြက်ကျော်ရဲ့အသားလေးတွေကဒီမှာတွန့်မလားရှင်နုနုပပလှနေတာပေါ့နော်ဒါပေမဲ့အခုဟာလာတွန့်လာပြီကျမတို့ကိုမပိုင်လို့ပြောလို့မရတာပေါ့ဟုတ်တယ်နော်ဒါတွေကကျမတို့ကအမှန်ကိုမြင်နေခြင်းပါအမှန်ကိုမြင်နေခြင်းပြီးတဲ့ခါမှာလဲအော်ကိုတို့ပိုင်တဲ့ပစ္စည်းဥစ္စာမွေးရတဲ့သားသမီးဒီဟာတွေရောမွေးရတဲ့သားသမီးကလဲကိုပိုင်တာလားကိုကိုတော်ကိုမပိုင်တာလေသားသမီးဆိုရင်ရောအော်သားသမီးကိုချစ်ပေးရမယ်မေတ္တာပေးရမယ်ဒီလိုကြီးပစ်လိုက်ရမှာမဟုတ်ဘူးအော်သူတို့ကလဲသူတို့ရဲ့ဟလာလူပုဂ္ဂိုလ်လေးတွေဖြစ်လာပြီးဒီဟာမှာဆိုလို့ရှိရင်အမြင့်မှန်အောင်မိဘအဆုံးမပေးရမယ်လမ်းညွန်ပေးရမယ်ဖခင်ရဲ့တရားတော်တွေနဲ့ဟလာဒါလေးတွေအမွေပေးနိုင်တဲ့ဟာလေးတွေပေးရမှာပေါ့နော်ဟလာပစ္စည်းဥစ္စာတခုလည်းမဟုတ်ဘူးပညာလည်းပေးရမယ်ဒီဟာလေးတွေကိုကပေးလို့ရမယ်ဟာလေးသူတို့တိမလောကဒံနော် resilient ပေါ့နော်အင်္ဂလိပ်လိုပြောမယ်ဆိုရင်တော့ကျမတို့ဒူဘေတာပြချင်နေဆိုလို့ရှိရှင်ကျမတို့နိုင်ငံမှာพี่อ๋ออะล่ะမျိုးမျိုးဖြစ်ပြန်နေကျမတို့နိုင်ငံပဲလာရှင်ပြန်တွေးကြည့်ပါဦးမကြသေးခင်ကငလင်ကြောင့်လဲမပြိုပြက်ဘူးလားပြိုပြက်သွားတာပဲเนาะမျိုးရှင်မှာအော်ဒီလိုပဲအခုပဲဒီလိုလေးဖြစ်တာလားဟာဟိုဟိုဘက်နိုင်ငံနဲ့ဟိုဘက်နိုင်ငံနဲ့ပြစ်ကြဖြစ်ကြတယ်အာဟိုနိုင်ငံနေမှာလဲဘလို့လဲဘလို့လောက်လိုက်တာလဲဟလာအရန်အေးချမ်းပါတယ်ဆိုတော့နိုင်ငံနေမှာတောင်မှပဲအော်တနတ်နဲ့ပြစ်တတ်လို့ဘူးလီလောက်ခံရလို့အလားပြစ်လိုက်တာတို့เนาะဒါတွေအများကြီးရှိနေတာပဲကျမတို့မြင်ရမယ်ဒါဒီကျမတို့နိုင်ငံမှာတခုတည်းဖြစ်နေရမို့တကဘာလုံးမှာဖြစ်ပြက်နေတယ်။အော်ခနာကူမှာလည်းဖြစ်ပြက်ကိုလုံးဝမဲ့လောက်ကိုကိုလုံးဝမှာပဲ။အော်ရှာရှာပါတဲ့ဘဝလေးငါလူဘဝလေးရပါတယ်ငါအမျက်ထွက်မှာတော့ဖြစ်မယ်ဒီနေ့အသက်ရှင်နေတယ်။အေးရထဘိုးထလာတဲ့ခါကျရင်ချက်ချင်းမထပါနဲ့ရှင်။ချက်ချင်းမထပဲနဲ့လဲနေတည်ရင်နိုးတဲ့လူရှိကြမယ်ထင်တယ်နော်ကျမတို့ကျမဆိုပုံမှန်3နာရီနိုးတယ်နိုးတဲ့ခါကျရင်လည်းဘာပဲလုပ်လဲအဲ့မှာအတွေးတွေမချောင်သွားဖို့လိုတယ်ဟာတိုင်းပြည်ကိစ္စတွေဘာမှမတွေးပါနဲ့ကျမတို့လုံးလို့ရတာဆိုရင်တော့လုံးပေါ့နော်ကျမတို့ပူလို့ဒီကိစ္စတွေအဆင်ပြေသွားမယ်ဆိုဝိုင်းပူကြမယ်လေနော်ပူလို့လည်းဒီကိစ္စတွေမပြေဘူးဆိုလို့ရှိရင်နော်ကျမတို့ကဘာလုပ်ရမလဲအဲမေတ္တာလေးနဲ့အကုန်လုံးပို့နေခြင်းတာပို့ပြီးထရောက်ပါတယ်အဲအေးရနိုးတဲ့ခါမှာချက်ချင်းမထပါနဲ့ရှင်လဲနေရင်လည်းအော်အသက်ရှူနေသေးတယ်အသက်ရှင်နေသေးတယ်နော်အသက်ရှူနေသေးတယ်အသက်ရှင်နေသေးတယ်ခြေနေလေးကိုခြေတော်လေးတွေခြေတော်လေးတွေလှုပ်ကြည့်မယ်ခြေတော်လေးတွေကနေဒူးကောင်းလေးတွေပြေးပြေးချင်းလှုပ်ကြည့်မယ်လှုပ်ကြည့်ချင်းတပိုင်းချင်းစီပေါ့နော်လက်ကလေးတွေလှုပ်ကြည့်မယ်လှုပ်ကြည့်ပြီးဟာအသက်ကတော့ပုံမှန်လေးရှူနေပြီတော့လေအော်မေတ္တာလေးပို့ကြည့်ပါကိုယ့်ရဲ့ပုံအချင်းမြင်အပ်မမြင်အပ်ဒီနဲ့မေတ္တာလေးပို့ကြည့်ပါရှင်ပို့ကြည့်ပြီးသွားလို့ရှိရင်ကိုယ့်ရဲ့အိမ်
กูอย่างนี้กูทีกูขนาดกูอ่านอีกอย่างเลยกูยังปัจฉาเลยรีบอพี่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 เจ็บอยู่ตัวไม่ใช่อะไรรีบปุ่มมันลุกจีบปุ่มมันลุกจีบพี่ว่าอย่างอ่ะข้าแค่ได้จงนี่ได้สุดแค่มากูยังเสียดีอ่ะข้าแค่ได้พี่นี่อะไรดีบลูตัดตาตัวเลยสุดแล้วกูบอกกูไปฟังเอาเลยว่ากูว่ากูลุกจีบใช่อะไรรีบลุกจีบเสียใจมากเลยอ่ะที่มาเมียมาเลยเดี๋ยวนี้โซลูชันพี่ลาทำยังไงจะมาดูชิ้นส่วนลูกยาไปพระเจ้าเลยสุดจะมารู้ขนาดกูยี่ดอกมาจะมารู้ไปใส่น้ำหอบเองเนี่ยจะมารู้เตี้ยออกมาเลยอาซาชิโซชิเมียนะโมเล่นอะไรโมชูตัวอะไรทีรู้ไปปิดตินไล่เดียยาดคู่จะมารู้ปิดตินไล่เดียบาลูไล่เดียเช่นเด็กคู่เนี่ยจะตัวอะไรพี่ตัวอันบาลูตัวอะไรเจ็บตัวอะไรพี่ว่าอันเปลี่ยนจะลาบาลูเช่นพี่ได้ไหมจะมารู้รูปว่าโมยที่ยานในบีดอกเป็นมาส่งมาเลยเตะที่มาส่งเนี่ยมาเตะได้ลูกยาชีบาตลาเช่นไม่ใช่บาบูจะมารู้มาเตะได้ดูไม่ใช่บาที่รู้ไปพัฒนาอะไรอะไรอาศัยชีบีอะไรส่งชีบาเลยที่ลาตมีอารมณ์ส่งตัวยาบาเลยที่รู้ไปที่ลาบีส่งตัวอะไรหายมาจะมารู้ว่างูเนี่ยใจตลางูเนี่ยเมียน้ำงูในมาวิเศษที่เชียงมาเยอะตัวบาทีได้ไหมตรงลงนี่เลยยาเรียที่เชียงลงมาตรงลงนี่ในมาวิเศษที่เชียงมาเยอะตัวบาเลยเนาะไอ้ดอจะมารู้ยาเราอยากเกลือบัวเลยมาจะมารู้โจชีเอาโจซาจามีจะมารู้ยาเราอยากเกลือบัวเลยมาเนาะไอ้ยาหนูทาลาเลยหนูลาเลยคำมาเช็ดเช็ดไม่ทาไปเนี่ยอะไรมาเส้นยังไงบ้างอ๋อก้าวหนีดีเลยจะมารู้หนูลาละเนาะพะเล้ากันก้าวเลยแต่ก็มาลุ้มมาหนูไอ้ไหลปีดอมาหนูลาเราได้ดูดีมีอะไรเป็นเช่นแต่ก็มาลุ้มมาแต่ก็มาลุ้มมาไอ้ไหลเด้ยังก็รู้ไอ้ไหลทาไปมันน่ะโมเลนเนาะมันนูลาเราเลยดูดิมีอะไรเป็นไอ้เทมาจะมาดูนูลาเลยสุดเลยอ๋อมาดูนูลาเลยนูลาเลยด้วยเจ้ากูดูปัญญาอุตสาต้องมีเลยเช่าอ๋อโจซายาไหมทีรู้มาไม่เอาสุดยินเนาะทีรู้มาไม่เอาสุดยินเนาะลูกจะได้สามชิ้นออกมาบ่เนาะลูกพี่ไปไหมมันไม่พูดเลยเนาะลูกพี่ได้โจชิชิไม่อ๋อไม่ตัวอ๋อสุดกูดูปัญญาอุตสาหยาไหมกูดูปัญญาอุตสาหยาไหมสุดจะมาหรอเลยโอ้ปะสันเนี่ยมาโกงแม่เนี่ยอโจชิอ่ะที่บัวอเลนเนี่ยเขาจะมาดูยาวนี่ลูดาบัวอเมตันแค่เตะชาบาร์บัวลูดาบัวยาร่าเลยลูดาบัวยาร่ามามาทีนี้บูดาบ้าตากูน้าเล่เร่ลูเร่พี่น้าเล่เร่ลูเร่มาคุณลูกพี่อะไรน้าเล่ด่ากันเลยด่ากันเลยชีบัวกูตุกันเจ้าพี่ลาลาบาชินชีบัวกูตุกันเนี่ยเลยส่วนบูดาบ้าตาพี่นี่ระเรามาบูดาบาดามณีเสด็จลู่ฤทธิ์ผิดไปเลยแม้บูดาบาดาพี่เนาะบูดาบาดาเนี่ยมณีเสด็จลู่ฤทธิ์ผิดตะโลดีโลเตย่าฤทธิ์เนี่ยวีเร่ลู่ฤทธิ์ผิดไปแม้จิ่นจั่นอาถรมูเนี่ยวีเร่ลู่ฤทธิ์ผิดไปแม้ดีโลเตย่าสกาฤทธิ์นาถองหน่ายบุด้วยดากะชีบัวရဲ့ကုသိုလ်တွေကြောင့်나ယူရခြင်းဖြစ်ပါတယ်နားထောင်ရခြင်းဖြစ်ပါတယ်ကျမဆိုလို့ရှိရင်ကျမလေ့လာရတဲ့ဟာလေးတွေကိုဒီမှာမျှဝေရတယ်ဆိုရင်ဒီမှာရှိနေတဲ့သူတွေရဲ့ကုသိုလ်ကိုပြန်စဉ်းစားကြည့်ပါအမတန်မှမျက်လုံးမြင့်လုံးအားကြီးပါတယ်ဒါကျမကကျေးဇူးဆက်ခွင့်ရနေတဲ့အတွက်ကြောင့်ကျေးဇူးတင်လာပါတယ်ဒါအရင်ဘဝတွေကတော်ဆက်တော်ဆက်ခဲ့တဲ့မျိုးတွေမလို့ဒီနေရာကိုရောက်နေပြီးတော့ဒီလိုပြောလိုက်တဲ့အခါမှာနားလေးမှာနည်းနည်းလေးအသိလေးလင်းလက်သွားတာအစအမတန်ဟိုမှကုသိုလ်ကြီးပါတယ်ကျမတို့ကလူဘဝအလင်းနဲ့ရောက်နေတဲ့အချိန်မှာသောတာပန်တော့အ ਨੇ ဆုံးဖြစ်ရသောတာပန်သရဂံအနာဂံယဟနာဖြစ်သွားရင်တော့နောက်ဆုံးပြီးပြီပေါ့ရှင်ဒါဆိုတော့မှကျမတို့ကအမျက်ထွက်အောင်လုပ်ရမယ်ကျမတို့ကအခုထောင်နိုင်တဲ့နားတွေရှိနေတယ်နားလည်နိုင်တဲ့အသည့်တွေရှိနေတယ်အမတန်မှမြင့်တဲ့နေရာကိုရောက်နေတယ်ဆိုရင်ဒီဟာကိုအမျက်ထွက်အောင်ကျမတို့ကနိဗ္ဗာန်ရောက်ကြောင်းတရားတွေပွားများအားထုတ်ခြင်းသာဒါသည်အကျိုးပြန်ရှိမှာဖြစ်ပါလေအဲ့ဒီအတွက်ကြောင့်ဟုတ်ပြီအလင်းထဲမှာလာတယ်အလင်းထဲမှာဘယ်သွားမှာလဲကျမတို့အရင်ဘယ်ဘဝလာတာလဲသိအောင်လုပ်လို့ရတယ်နော်သိချင်ရင်စူးစမ်းအားထုတ်လို့ရတယ်အဲအတိတ်ဘဝကိုအတိတ်ဘဝကိုလည်းသိလို့ရတယ်ဟုတ်ပြီအခုလင်းထဲရောက်နေတယ်ဘုဒ္ဓဘာသာဖြစ်နေတယ်ဒီလိုအချိန်မှာအသက်က24နှစ်လုံးရှူနေတာပဲကျမတို့တတိမမှုอ๋อตะดิเลยหมูไล่ได้เฉยมาไม่กล้าในสิทธิ์นี่ဝင်မလာတော့ตะดิหลุดเลยဆိုရင်တခြားစိတ်တွေဝင်လာတယ်တွေးမိတယ်အတွေးတွေကအချိန်တိုင်းရှိနေအဲ့အတွေးလေးကိုတက်မှတ်ပေးရင်ရအသက်ရှူလိုက်တဲ့အခါကျတော့မကောင်းတဲ့အတွေးတွေမလာတော့ဘူးအသက်ရှူလိုက်တယ်ตะดิလေးကတ်လိုက်တာပေါ့နော်အသက်လေးရှူလိုက်တယ်အသက်လေးရှူလိုက်တာကိုသိနေတယ်ตะดิလေးကတ်သွားတယ်ဆိုရင်เนาะဒါလေးကตรีလေးကတ်သွားတယ်ဆိုတာတမာရီတီသွားတီကြီးသွားပြီတီကြီးသွားတယ်ဆိုတော့မကောင်းတဲ့အတွေးတွေမလာတော့မလာတော့ကောင်းတဲ့တရားမှအော်ဒူဘွာရတော့ရခဲ့ကြည်စမ်းမ
งามาไปมึงงาอุตส่าห์เล่มหอบูอ๋อเยลงนี่ดิโอวาเรอเยียร์เรต้อนวาเรจะมาดูฮัลโหลโบดาวเรทูบอเปล่าไปทูดูเปล่าทูไหนมาเลยจะเชิงใจโอมาไปเต้มาไปเต้จิ้วเลยตาลุ่มยาวจะมาดูอัตเปล่าเนี่ยมาเลยอ๋อนี่บอลเดียร์ไปมาเปลี่ยนตัวจ่าเลยอ๋อจะมาสู่ลงน้องแท้นี่ตรงเสียบอเขาเดินเนาะไอ้ไอ้มาน้องแท้กูว่าเปล่าเนี่ยเอามาเลยตรงเสียละลีเสียละอันนั้นลีมีในบุรุษงาดีมูชาเตียมีเชิงไม้นาลูรอดีเด็กก็ไม่อู้เก่งยังไม่อู้เอาปริศาตมุบาเดียเด็กที่เปลี่ยนเตียมีกูน่าจะป้อนยาอัฐบามีป้อนยาอัฐในรูมาเสกเล่เสกเล่เสกกูชาวเนราเร่ติพิเกลีเชื่อเชื่อไม่พิบิบามีด่ากันเลยโมโกเสียรูพยายีเตียสกังหัวตัวเองอะไรอเมริกาอย่างจะมาโรกันเกาหลีจีนจะมาพ่อเรื่องเนี่ยเงินเนี่ยไล่คุยยากันเลยตัวจังอะไรเนี่ยเงี้ยเรียกสวยเนี่ยบ่เนาะปีวายดอกาพี่จีบะเนาะที่มาชี้จะมาส่งยังเนาะแล้วชี้ลงงานกูมาลงลงนี่ดูที่เอาพี่ป่าเลยที่มาชี้เนี่ยดูดีเนี่ยมาเลยอกงลงลงลงนี่จ้าเนี่ยดูดีบ้าเบ้เสียมาอีดอมยาจะดอมยาแม่จะว่าซะลงลงนี่ดอมมาเบ้เอ๊ะแกไอ้ลูกลงงานกูมาจงไล่อ่ะเสียไม่ปีละตัวดอกาไม่พี่บุญชินดอกาพี่ดิเฮ้งาดอกาพี่นี่บ้าลาลูกตีไล่จานเนี่ยตัวเสียตัวเลยเช่นโดนาสูจะมาส่งยีจะมาส่งยีโอ้ลงเลยว่าเราเทียบบ่เนาะตรีทำเลยโดนาพี่ล่ะตัวปูวิตาล่ะนะเช่นอะไรเลยตรีทาจีบะโอ้คู่เชียงดีรอโดนาเลยพี่นี่โดนมาไปล้อมาเลยพี่ป่าเลยพี่ได้คำทำไมพี่จอมไม่ใช่รอเช่นจะมาละพงีเลยมั่วบุตีล่าเชียงเลยมั่วบุทำไปแม่ทำมาอาทุนี่เลยเยอะจอนี่อ่ะใช่มาสก็ต้องนี่ด่าสาจะมาตรีเลยท่าเลยอะไรฮะเลี้ยวอะไรฮะพูดถึงโนตรีกูป้อนนี่เดลูติเอาพี่เจอะไรฮะบ้ามาเลยอะไรฮะเนี่ยมหัศบูอะไรฮะลูน่าประมาณรู้กูเวียทุกข้าวหนูมุ้งใจดมยาสวาปิยาอะไรฮะเสกวยายันอะไรมะก้ามุกพี่รอมุดมยาสวาปิยาอะไรฮะที่เลดาบังกินเส้นอมุดมยาสวาปิยาแต่ฮะจารอจมังก์สาวเรนเนจีอาเช่อะไรฮะจารอเลยเช่นสาวซาบอนอูซาบออูซอริกาสาวเรนเนจมังจีเกเรอัตจีลาเรกาจารออ๋อบ่เนาะเสียรอดิไอ้อะไรเนี่ยปัตตาบีอ่ะยีเลยเสียรออ๋อเสียรอชิบาร์เลยบาร์เลยเสียรออมยายไปไอ้เสียรออะไรไอ้เสียรออะไรยีเนี่ยเลยจะมาอะไรเลยไม่ถูกปวารีหรือต้องมาเลยไอ้เสียรออะไรเชื่อสนาดิกดีกะเชื่อสนาดิกาหัวเลยชาวบ้านก็รู้ทั่วไปด้วยมีลูมีลูจังจังเสียไลน์สมัติไปเนี่ยยังไม่ตัวอะไรเลยเชื่อสนาดิกาก็อะไรกูฮอกเก้จะมาตีใจด่าไปสิทาพื้นเลยเนาะดีดีเตียสกาบอเนาะเตียสกาเนี่ยไรจ้ากะสิทาพื้นเลยปีนี้ได้ยี่เลยสาวเยสิเลยมาจีทาร์เอพี่เด็กเข้าใจโอ้จะมาเลยจะเข้าใจนี่จะมาเอาลาเลงเนี่ยดูดิจะมาส่งเนี่ยเช่จะมาเอาลาเลงเนี่ยดูดิส่งเนี่ยเข้าใจหรอโอ้งาไอ้มองมาไทยนี่เนี่ยงาเอาลาเลงเนี่ยส่งเดี๋ยวเลยโดนัทตัวเด็กเข้าใจหรอเลยโอ้โดนัทตัวหลานเข้าใจพี่อาชิมาเชมเบียเชมเบียอีเจนอมดอมยาสวาเบียตบีรออะปูไล่ตาตบีรอลาบิ่ตบีรอหนีหนีไปแม่ลาบิ่เล่นเนี่ยบ่เนาะสุดท้ายก็จ้าเลยไอ้ลูกเลยตีไล่ตัวเองจ้าวะโดนอะไรบลาโรบ่เนาะรู้จีบะแล้วตุยรู้จีบะเอาเสียมาอีโรที่มาชี้เนี่ยมิวรีรู้จีบะใช่ไอ้ลูกมิวรีบ่เนาะจะมาโรพี่จอมไม่ใช่โรจะมาลูกบอกกูไปล็อกกี้ล็อกดีเลยล็อกนี่บาร์เลยตาเนี่ยเอาเลยชี้บาร์เลยใช่ทำไปแม่จะมาไอ้ลูกเลยบ่เนาะอ่ะพี่ได้ข่าวมาจะมามาเอเนจีเลยย่าเลยจะมามาพี่ลาเลยเจ้าทรงลาเลยข่าวมาเลยลืมอยู่บ่เนาะอาเอพี่เนี่ยชี้สายไหนไหนบ่เนาะดูแลเจ้าว่าเลยดูการเลยจะมามาเลยเจ้าว่าบาร์เลยใช่โอ้จะมาเลยทุกอย่างเนี่ยลูกบุญมโหบ่าวลูกบอกกูได้เจ้าย่าเลยล็อกกันสิกูอาเจ้าหนีจ้าบาเบ้เนาะดีฮาริโกโอ้ข้างในชิชิเนี่ยเพี้ยจ่อหน่ายมาบ้าเจ้าเลยเปลี่ยนฮาริเจ้าไหมอตีเลยเบ้กูน่าเปลี่ยนอะไรเดดอลลาร์ลิพี่ลาเราตีบูจาโรลีสามเบียจีกูน่าสามเบียจีอะไรเดฮาบาเลสูรกูน่าเนาะกูน่าในบีโรบาลูไลด้าเลยกูน่าในบีโรเปลี่ยนอะไรดามาอ๋อเมสซี่อาทัดดามเมสซี่อ๋อเมลุงเจ้าเลยกูเมาส์ยามชิวจะมาดูมาหน้าจีเซียมชิวอ๋อนักข่าวนักข่าวแต่ชูเราลบไปนั่นเลยยาโอ้นั่นยาเลยสุดเลยงามมาเลยจะมาดูอะไรแค่ตัวอะไรค่ะดูเอาเทมันนี่เด็กค่ะมาอ่ะมวยเนี่ยนี่ยาเราเปียวมวยเนี่ยเวสุมันโดนซะจะมาดูมือจีเนี่ยจะมาดูมันนี่ตัดเตะนั่นเนี่ยนั่นยาจะมาดูสิจะมามันพี่บุราชินพี่เต็นเนาะเนี่ยเราไม่ใช่มาเลยจะมาดูมีจีเนี่ยจะมาดูใจด่าเลยตัวยาเนาะเนี่ยเราอ่ะนี่ตัดเตะเลยมาใจด่าเลยตัวเองโดนมันพี่บุราชิน
ဒေါသဖြစ်မိတယ်အတားလေးတွေကိုစောင့်ကြည့်ပြီးတော့ဒေါသမဖြစ်ပါနဲ့ကျမတို့ကဒီဟာလေးမှာတိလိုက်တယ်ဆိုရင် तू ကဒေါသမဖြစ်တော့ဘူးနားကလည်းအတူတူပဲလေตายานาပြောပဲကျမတို့ကြားစီခြင်းနဲ့အတန်ကျမတို့ကြားစီခြင်းနဲ့အတန်ဆိုတာတယောက်နဲ့တယောက်အကြိုက်မတူဘူးလေတယောက်ကတော့တရားနာတာအကြိုက်မယ်တယောက်ကသချင်းကြိုက်အကြိုက်မယ်တခြားကသချင်းနာတာမှအမျိုးမျိုးရှိတာဟုတ်ဟုတ်တယ်နော်အဲ့ဒီအခါမှာကျမတို့ကြားခြင်းနဲ့အတန်ကျမတို့နှစ်သက်တဲ့အတန်တန်ကြားရရင်ကျမတို့ကခြေနဲ့ပြီးတော့မနှစ်သက်တဲ့အတန်ကြားရင်ဒေါသမတက်ဘူးလားရှင်အဲ့ဒါလေးကိုကျမတို့ကသိသွားလိုက်ရင်ရပါပြီဩဒါတွေကဒေါသထွက်စရာမဟုတ်ဘူးဒါလေးကိုရက်လိုက်နိုင်ရပါပါတယ်ဖြစ်ကြောမရှိတော့ဘူးပေါ့เนาะကဲမနဲ့မိုးလေးနဲ့အခါမှာအဲ့မှာအဲ့ရတဲ့ကနေပြီးတော့အဲ့ရတဲ့မှာနေဆင်ကျင်လိုက်တာပေါ့เนาะဆင်ကျင်လိုက်ပြီးတဲ့အခါကျရင်မေတ္တာတွေပို့မယ်ရှင်ကျမတို့အားလုံးမေတ္တာတွေပို့ကြည့်မယ်မေတ္တာတွေပို့ပြီးတဲ့အခါကျလို့ရှိရင်လေအော်ကျမတို့ခန္ဓာကိုယ်ကြီးကိုမေတ္တာပို့မယ်ကိုယ်ဆောင်နဲ့တည်းလည်းပို့မယ်ပြီးွားရင်မြင်အမမြင်အတဲ့เนาะအိမ်ဆောင်နဲ့တည်းရှိမယ်အဲ့ပြီးတဲ့အခါမှာအိမ်အပြင်ရက်ကွက်ကိုမရောက်လာရှင်အဲ့ရက်ကွက်ကိုရောက်မယ်ရက်ကွက်ကနေပြီးတော့မြို့ရွာတွေကနေပြီးတော့နိုင်တိုင်းနေပြည်နယ်တွေကနေပြီးတော့မြန်မာနိုင်ငံတစ်ခုလုံးမြန်မာနိုင်ငံကြီးတစ်ခုလုံးပြီးတဲ့ခါကျမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကတ်နေတဲ့အိန္ဒိယနိုင်ငံတွေအိန္ဒိယနိုင်ငံတွေကနေပြီးတော့ပြီးတဲ့ခါကျတစ်ကမ္ဘာလုံးကိုပြန်ပြီးတော့ပို့တဲ့အချိန်ကြီးပို့ကြည့်ပါရှင်ဒူးကြတာလေးတွေရှိပါတယ်အဲ့လိုလုပ်ကြည့်ပါလုပ်ကြည့်တဲ့ခါကျမေတ္တာပို့နေတဲ့အချိန်မှာအကုသိုလ်လာလားရှင်မလာဘူးလေဒါဆိုမြတ်ပြီလားရှင်ဟုတ်ပြီလားအမျက်တွေထွက်ပြီလားဟုတ်ပြီမေတ္တာတွေပို့တာပေါ့မေတ္တာတွေပို့ပြီးတဲ့ခါကျတော့အော်ရည်တည်ရမှာပါလားကျမတို့ဒီဒီခန္ဓာကိုယ်ကြီးကလည်းကိုယ်ပိုင်ဆိုင်တဲ့ခန္ဓာကိုယ်ကြီးမဟုတ်ဘူးအဲဒီမျက်လုံးကလည်းမျက်လုံးကလည်းအချိန်နဲ့မြင်ရတဲ့ဟာမှာတစ်ခါနောက်ကျရင်သူ့ရဲ့စိတ်တိုင်းကကွယ်သွားတာလည်းရှိမယ်မမြင်ရတော့တာလည်းရှိမယ်နာငငယ်တော့လို့တိတ်မကြားတော့ဘူးအော်တချို့ကြားကျင်တာလည်းကြားမယ်တိတ်မကြားတာလည်းရှိမယ်အောင်ကြောအားနေတာလည်းရှိမယ်နှာခေါင်းအော်ဒီပါးစပ်ကခုနပြောလိုက်တဲ့ဟာဆိုလို့ရှိရင်နော်ကိုယ်ခန္ဓာတွင်းမှာတော့သူ့ဗတွေပဲခန္ဓာကိုယ်ရဲ့အပြင်ကိုရောက်သွားတာနဲ့အတုပဖြစ်သွားတယ်။အိုးခန္ဓာကိုယ်ကမတင့်နေပါလားအတုပကြီးပါလားတတွေးလို့ပြောလိုက်လို့ရှိရင်ခုနကတော့ပြောလိုက်တယ်အလားပကံထဲမှာမလုပ်လဲပကံထဲမှာမတော်တဆစားတဲ့ပကံနဲ့ကြာကြည့်ပါလား။အမလီရှင်လိုက်ကြတာဟုတ်လားနော်ဒါဒါအဲ့ဒါလေးကြီးစင်ကျင်သွားတယ်ဆိုရင်ဒါတွေကအမှန်ပဲဒီဥစ္စာဒီမတင့်နေတဲ့အရာတွေပဲအတုပတွေပဲဆိုတာဒီလိုစင်ကျင်နေတာကတရားအထုတ်နေတာနဲ့အတူတူပါပဲရှင်။ကျမတို့ကတရားစကားနေဝင်ပြီးတော့အားထုတ်နေမှာမဟုတ်ဘူးဒီလိုလေးလုပ်နေတယ်ဆိုရင်ကိုကျမတို့ကအဆင်ပြေနေပြီရှင်ဟုတ်ကဲ့ပါအဲ့ဒါဆိုလို့ရှိရင်ကျမက guided meditation လုပ်ပေးပါမယ်ကျမတို့စလိုက်ကြရအောင်အသက်လေးရှူရအောင်ရှင်နှာခေါင်းနဲ့အသက်ပြင်းပြင်းလေးရှူပေးပါရှင်အသက်လေးရှူပေးပါအသက်ရှူသွင်းပေးပါအသက်ရှူမယ်ပုံမှန်လေးရှူမယ်အာပြပြလေးရှူဖြိုက်လိုက်ပါအဲ့ဒါဆိုလို့ရှိရင်လေအဲ့လိုအသက်လေးပုံမှန်ဝါဝါရှူလိုက်ရင်ကိုတချို့ခေါင်းကိုက်တဲ့ယောဂတွေပျောက်ပါတယ်ဘာကြောင့်လဲဆိုအောက်ဆီဂျင်အပြည့်ဝင်သွားတဲ့အတွက်ကြောင့်ဖြစ်ပါတယ်အသက်ဝါဝါရှူပေးပါရှင်တစ်ခါလေကြာရင်လေကျွန်တော်တို့ကအသက်ရှူတာကိုတစ်ဝက်လောက်ပဲရှူတဲ့လူတွေရှိတယ်ရှင်အဲ့ဒီအတွက်ကြောင့်ဘလို့ခေါင်းကိုက်တဲ့လူတွေဆိုလို့ရှိရင်ရေမဲမဲတောက်မဲအသက်ဝါဝါရှူမဲအဲ့ဒါလေးပုံမှန်လုပ်ပေးခြင်းအပြည့်အဆုတ်တွေလည်းကောင်းမဲခန္ဓာကိုယ်အတွင်းမှာအောက်ဆီဂျင်ဒီပြည့်သွားတဲ့အတွက်ကြောင့်မလို့ဒီသွေးတွေကအောက်ဆီဂျင်တွေကတစ်ခုလုံးကိုပြန့်နှံ့စေတဲ့အတွက်ကြောင့်မလို့ကျန်းမာရေးကိုပိုကောင်းစေပါလေရှင်အတဝဝရှိပေးပါအတဝဝရှိပေးပါရှင်အတဝဝပုံမှန်ရှိပေးပါဟုတ်ပါပြီအတဝဝရှိပြီးတဲ့အခါမှာကျမတို့အာရုံပြုမယ်ခေါင်းကိုမမတ်ထားမယ်ခေါင်းလေးမမတ်ထားပေးပါတက်တက်ထိုင်ပေးပါရှင်နောက်ခါကြားလို့ရှိရင်ကျမတို့ဘာလုပ်လို့ရလဲဆိုရင်အခန်းထဲမှာခန်းထဲမှာအမွှေးနဲ့သားလေးကိုကြိုက်နဲ့တက်တဲ့အမွှေးနဲ့သားလေးထွန်းထားလို့ရတယ်ထွန်းထားပြီးသွားလို့ရှိရင် music လေး music ဆိုတဲ့နေရာမှာတခြားမဟုတ်ဘူး meditation music တွေရှိပါတယ်တီးလုံးလေးတွေနဲ့ငြိမ့်ငြိမ့်မြောင်မြောင်လေးနဲ့ပေါ့နော် meditation healing ပေါ့နော် healing music လို့ခေါ်ပါတယ် meditation တိုင်းတဲ့ကံမှာလဲပြီးတဲ့ကံမှာဒီမှာခေါင်းလေးကိုတက်တက်လေးတက်တက်လေးထားပေးပါခေါင်းလေးတက်တက်ထားပြီးတော့ကျမတို့ဘာလုပ်မလဲဆိုလို့ရှိရင်အချောချော့တာလေးလုပ်ရအောင်เนาะဥကောင်းကိုအာရုံပြုလိုက်ပါဒီငယ်လေးကိုအာရုံပြုလိုက်ပါရှင်ဟုတ်ပြီကျမတို့ခေါင်းစည်းထားတာရှိသလားအဲ့ခေါင်းတက်တက်ကိုအာရုံပြုလိုက်ပါငယ်လေးတက်တက်ပေါ့เนาะငယ်လေးတက်တက်ကိုအာရုံပြုလိုက်ပါစည်းထားဆိုဒီကိုလုံးမှကြည့်လိုက်ပါအချောတွေတင်းနေသလားရှော့ပေးပါဟုတ်ပြီဟ
ဟုတ်ပြီအဲ့မှာ scan လုပ်တဲ့နည်းနဲ့ကြည့်အောင်နော် guided meditation မှာဆိုရင် scan လုပ်တဲ့နည်းနဲ့ကြည့်တဲ့အခါမှာအဲ့ဒီမှာကျမတို့ကအဖို့အထစ်တွေဖြစ်နေရတယ်အကျောတွေပြေစေပြီးတော့ယောဂတွေကိုကုလို့ရတယ်နော်ကိုယ့်ပါကိုယ်ကုလို့ရတယ်အဲဒါကိုယုံကြည်စိတ်ချသွားနဲ့လုပ်လို့ရပါတယ်ဟုတ်ပြီအဲ့ဒီမှာကြည့်ပြီးွားတဲ့အခါမှာလက်လေးလုံးအောက်ကိုဆင်းလာမယ်ဟုတ်ပြီလက်လေးလုံးဆင်းလာပြီးတော့ဒီမှာတကြည့်ပေးပါနော်မျက်ကြောတွေမျက်ကြောတွေတင်ပြီးမျက်ကြောတွေအာတချို့တွေကဘာလုပ်လဲဆိုရင်လေမျက်မှောင်ကျုပ်တတ်တဲ့အကျင့်ရှိတယ်ရှင်အဲ့ဒီမျက်မှောင်ကျုပ်တဲ့ဟာတွေကိုကျမတို့ဘာလုပ်ရမလဲဆိုလို့ရှိရင်ဒီမျက်မှောင်ကျုပ်တဲ့ဟာတွေကိုကျုပ်နေရဆိုရင်ဖြီးပေးပါဒီလိုလေးဖြီးပေးပါနော်ဖြီးပေးပါမျက်မှောင်ကျုပ်နေရဆိုရင်ဟုတ်ပြီသတိထားလိုက်ပါအော်ဒီမှာတနေ့ကုန်နော်အဲ့ဒီမှာဟလာမျက်မှောင်ကျုပ်နေရဆိုလို့ရှိရင်ဒါလေးကိုစမ်းပေးပါအကျောတွေတင်းနေရဆိုဖြီးပေးပါပြီးရင်ဒီမှာမျက်လုံးမှာဆိုရင်မျက်တောင်ตัวเม็ดตองอ่ะตัวดูออโต้ขัดနေတာပဲကျမတို့တတိမထားမိဘူးပေါ့เนาะအာဒီเม็ดตองขัดနေတဲ့အခါမှာလဲဒီเม็ดตองကိုဩဟုတ်ပြီเม็ดตองလေးခြားထားပြီးတော့မျက်စိလေးမြင်နေရတာလဲခြေစုပ်တရတာပဲဟုတ်ပြီနာနာကိုအာယုံပြီးမယ်ဒီဘက်ကိုနရွက်တွေကိုကြည့်ကြအောင်နရွက်ဒီလက်လေးတွေပေါ့เนาะအဲကြည့်ကြည့်လိုက်ပါအာယုံပြုကြည့်လိုက်ပါအာယုံပြုကြည့်လိုက်တော့တင်းနေတာရှိရင်ညော့ပေးပါအကျော်လျှော့ပေးပါဟုတ်ပြီကျော်လျှော့ပေးပါဟုတ်ပြီဒီမှာလက်လေးလုံးဆင်းအောင်ဟုတ်ပြီမေးစီတွေอ๋อบะแซ่ดดิตะนี่กูပြောရတယ်เนาะဟုတ်ပြီအကျော်ရှော့ပေးပါအာယုံဆက်လိုက်တယ်ဆိုရင်တင်းနေတယ်ဆိုတိပါเนาะတင်းနေတယ်ဆိုတိတယ်ဟုတ်ပြီဒီကနေပြီးတော့တစ်စင်ဒီ level ဒီ level ကိုဆင်းပေးပါဒီ level ကိုဆင်းတဲ့ခါမှာစဉ်းစားကြည့်ပါအဲ့မှာအကျော်တွေတင်းနေတယ်ဆိုဒီလိုလေးလုပ်လို့ရတယ်เนาะအကျော်ရှော့ပေးပါဟုတ်လားဟုတ်ပြီဒီ level ကနေပြီးတော့ဒီ level ကနေပြီးတော့ထိန်းထားတာဒီကောင်းစိတ်ဝင်စားစရာကောင်းတယ်เนาะအိုးဒီမှာကြည်စားအော်ဒီ level ကဒီဟာကိုထိန်းထားပေးရတယ်ထိန်းထားသူ့အလုပ်သူ့လုပ်နေလို့ဒီမှာအဆင်ပြေနေတာเนาะတချို့ဆိုလို့ရှိရင်မျက်လုံးတွေအဆင်မပြေတော့ဘူးနှာခေါင်းကင်ဆာတွေဖြစ်နေတယ်နှာခေါင်းကင်ဆာဖြစ်တဲ့လူတွေရှိတယ်เนาะဒီမှာဗစက်အတွင်းမှာလေရှာကင်ဆာဖြစ်နေတဲ့လူတွေဗစက်အတွင်းကင်ဆာဖြစ်နေတဲ့လူတွေရှိတယ် level အတွင်းမှာလေဒီ level နေရာမှာလေကင်ဆာဖြစ်နေတဲ့လူတွေအသက်ရှူလို့မရတဲ့လူတွေဒီမှာမျိုးချလို့မရတဲ့လူတွေရှိတယ်ရှင်အခုကျမတို့ကမျိုးချလို့ရနေတဲ့ကံကောင်းလိုက်တာဟုတ်ပြီဒီကနေမှတစင်းဩခန္ဓာကိုယ်ကြီးဒီမှာဒီလက်ပြင်တစ်ခုလုံးဆင်းသွားပါဟုတ်ပြီဒီလက်ပြင်တစ်ခုလုံးဆင်းသွားတဲ့အခါမှာဒီမှာအကျော်တွေတင်းနေသလားရှော့ကြည့်ပေးပါရှော့ကြည့်ပေးပါကြောက်ရှော့ပေးပါနော်ကြောက်ရှော့ပေးပါဒီလက်လေးလုံးအကျော်ရှော့ပေးပါပြီးရင်အောက်ကိုဆင်းသွားပါရှင်ဟုတ်ပြီအောက်ကိုဆင်းသွားပါအောင်ပြုပေးပါကြည့်ပေးပါအကျော်တွေတင်းနေသလားရှင်ဟုတ်ပြီအောင်ပြုပေးပါဟုတ်ပြီတင်းနေတယ်ဆိုလျှော့ပေးပါဟုတ်ပြီပြီးွားရင်လက်လေးသေးပေါ့နော်ဘိုက်ကိုအောက်ကိုဆင်းသွားပါရှင်ဟုတ်ပြီအောင်ပြုပေးပါဟုတ်ပြီပြီးွားလို့ရှိရင်ကျမတို့ပေါင်နှချောင်းကိုဆင်းသွားမယ်ရှင်ပေါင်နှချောင်းကိုဆင်းသွားမယ်ပေါင်နှချောင်းကိုဆင်းသွားတဲ့ခါမှာလေဒီပေါင်ကနေပြီးတော့လေအချောတွေတင်းနေတာတစ်ချက်ကြည့်ပေးဟုတ်ပြီပေါင်နှချောင်းကနေပြီးတော့ဒူကောင်စဉ်းစားကြည့်ပါကျမတို့အသက်50ကျော်လောက်ဖြစ်လာပြီဆိုဒူကောင်နေရလေမခံနိုင်တော့ဘူး drive နေရသူကဒီမှာဖြစ်လာဩជីជីပါเนาะဒီဒူကောင်နေမှာတင်းနေသလားជីជីပေးပါဒူကောင်နေရလဲသူ့လို့သူ့လို့နေရအဆင်ပြေနေလို့ကျေးဇူးတရားတယ်เนาะခြေတလုံးနေကိုជីជីပေးပါဦးခြေတလုံးကြွက်သားတွေဩတင်းနေသလားအကျော်လျှော့ပေးပါเนาะဩကျွန်မတကိုယ်လုံးကိုဒီခြေတော့ကထိန်းထားပေးတာเนาะဒီတကိုယ်လုံးကိုခြေတော့ကထိန်းထားပေးတာပြီးတဲ့ခါကျလို့ရှိရင်ခြေပွားလေးတွေကိုဆင်းသွားခြေပွားလေးကိုဆင်းသွားပြီးရင်ဒီလိုအာရုံပြုလို့မရဒီလိုလေးလုံးជីပေးပါเนาะခြေပွားလေးကိုလုံးជីပေးပါဟုတ်ပြီအဲခြေပွားလေးကိုအကျော်တွေတင်းနေရဆိုချော့လိုက်ချော့လိုက်ပြီးွားရင်ဟုတ်ပြီအပေါ်ပြန်တက်လာပါရှင်ဟုတ်ပြီအပေါ်ပြန်တက်လာပြီးွားလို့ရှင်တက်တော့တက်ထားလိုက်ပြီးတော့လေငရိတ်ကနေပြီးတော့လေအကုန်လုံးကိုလေခြုံပြီးကြည့်ရတယ်စကန်ဖတ်တယ်နေတတိကံပုံပေါ့နော်အော်အဲ့လိုလေကိုယ့်ရဲ့ခန္ဓာကိုယ်လေးကိုမြင်အောင်ပြီးတော့ကြည့်လိုက်ပါအလင်းထိုးထားတယ်လို့မျိုးလေငရိတ်ကနေကြည့်ကြည့်ပေးပါဟုတ်ကဲ့ပါကြည့်ကြည့်ပေးပါရှင်။ဒီလေးကနေကြည့်ကြည့်ပေးပြီးအသက်လေးကိုပုံမှန်ရှုပေးပါ။ဒီလေးကနေကြည့်ကြည့်ပေးပါ။ဟုတ်ကဲ့ပါ။ဒီလေးကနေကြည့်ကြည့်ပေးပါ။ဟုတ်ကဲ့။တတိကံပုံစံလေးပေါ့နော်။ငယ်လေးကနေကြည့်လိုက်တဲ့ခါကျချုံပြီးတော့ကြည့်။အဲ့ကမှလေကျွန်တော်အော်ဒီခန္ဓာ၅ပါးကြီးပေါ့နော်။အော်မျက်စိ၊နားနှာခေါင်း၊ရှာကိုယ်စိတ်ဒီခန္ဓာကိုယ်တွေဟာဒီခန္ဓာကိုယ်ကကိုယ်ပိုင်ဆိုင်တဲ့ခန္ဓာကိုယ်ကြီးမဟုတ်နေပါဘူး။အဲအဲ့ကနေမှတစ်စင်အတ္တိတရားလေးနဲ့နော်။အော်ကိုယ်ပိုင်တဲ့ဟာမဟုတ်ဘူး။ဒီကနေပြီးတော့အမျက်ထုတ်ပြီးတော့ကျွန်တော်ခန္ဓာကိုယ်ကြည့်ပြီးတော့
อัตชูนี่ไอ้ไอ้มาไซคิเนี่ยคำมาเลยเออจมารู้ว่าเลชูนี่ได้หาเลยอะไรตุ๊ตบ่าวอะไรนี่เววินอยู่อะแท้แท้มานะโหอสงดียาตั้วไปเปลี่ยนถั่วลาเด้ตบ่าวเดี๋ยวนี้โหเมียนโหบ้ามาลุเสียปิ้วลุเสียไม่รู้เว้ยปกติเลยเว้ยลุชูเสียไม่รู้ရှင်ปกติเลยชูไปนี่ยาบาดีพี่ว่าเสียเลยล้นตัวเลยสุดแล้วเฉ็ดๆเลยตีไล่ป่ะเฉ็ดๆเลยตีไล่ป่ะဟုတ်တယ်တိလိုက်ရပါပြီเนาะဟုတ်ကဲ့ပါโอเคအဲ့လိုလေးလုပ်ပေးရပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့ပါအဲ့လိုမျိုးပုံကနေပြီးတော့ခြုံပြီးတော့ကြည့်မယ်ခြုံပြီးတော့ကြည့်ပြီးတော့လွင့်သွားတယ်ဆိုလို့ရှင်နှာခေါင်းပြန်လာပါနှာခေါင်းပြန်လာပြီးတော့အသက်ရှူတဲ့ဟာလေးကိုအအောင်ပြုရပါတယ်ဒီလိုမှတောင့်တင်းနေရလေးရှိသလားလဲအအောင်ပြုကြည့်လို့ရပါတယ်เนาะအအောင်ပြုကြည့်ပါအအောင်ပြုကြည့်ပြီးတော့အဲ့လိုလေးအဲ့ရထဲမှာပဲဖြစ်ဖြစ်နော်နေလို့ရတယ်နော်လုံလို့ရပါတယ်လှဲလေလည်းရပါတယ်ရှင်အဲ့လိုလေးအအောင်ပြုပေးရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ရှင်ဟုတ်ကျွန်မကိုဘာများမေးစရာရှိလဲမသိဘူးရှင်မေးကြလို့ရပါတယ်ဟုတ်အားလုံးမင်္ဂလာပါရှင်ကျွန်မကိုဘာများမေးချင်စရာရှိမေးချင်တာရှိပါတယ်လဲရှင်ฮัลโหลฮัลโหลอารมณ์มิงลาပါရှင်จม้าโอบาเมียเม้เสียရှိပါတယ်လဲရှင်မေတ္တာနဲ့ပတ်သက်ပြီးတော့เม้จินတာရှိလားဒါမမို့ရင်တခြားနဲ့ပတ်သက်ပြီးတော့เม้จินတာရှိသလားရှင်ဟုတ်เม้จินတာတော့မရှိတော့ပါဘူးရှင်ဒီနေ့အတွက်အထူးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုဟိုပေါ့เนาะကျမတို့ကအခုချိန်မှာတော့အမျိုးမျိုးတော့ဖြစ်နေတာပေါ့เนาะအမျိုးမျိုးဖြစ်နေကြတဲ့အထဲမှာပဲကျမတို့စိတ်ကလေးကိုတည်ငြိမ်အောင်ခံနိုင်ရည်ရှိအောင်ကျမတို့ပူလောင်နေတဲ့ဟာတွေကိုခံနိုင်ရည်ရှိအောင်ကျမတို့စူးစမ်းအထောက်အအောင်မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါတခြားဟိုဗာမသိကျင်တာရှိလဲမသိဆရာမကြီးတော့မဲမဲကြော်ရှင်းမေးကျင်တာများရှိပါသလားရှင်ဟုတ်ကဲ့ပါဒီဘက်ကဒီအမနာမည်ဘယ်လိုလဲမသိကျွန်မမျက်လုံးကသိမမြင်啊မင်္ဂလာပါရှင်ကျွန်မကိုမေးချင်တာများရှိကြပါလားရှင်မရှိပါဘူးဆရာမဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဆရာမတော့ရောဟုတ်ဟုတ်မရှိဘူးဆရာမတော့မျက်မျက်ကြော်ရှင်းပါတယ်ဆရာမဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါအာယုံလဲရပါတယ်อ๋อโอเควันตาไลด้าရှင်โอเคโอเควันตาไลด้าโอเคครัอะบไรว่าปอยาได้เฉยเลยมาเป็นอรหันต์ไม่รู้ลูกอรหันต์ลงนี่ล่ะแหละยังติดตาเลยเนาะอรหันต์ก็เลยอมตะมาทุจาสิบาได้กระเจ้ามาဆိုလို့ရှင်เนาะလေမောက်နှိမ့်နေတဲ့အချိန်ပဲဖြစ်ပြီးအလုတ်လောက်ရတာဟိုကျွန်တော်တို့ကလေအလုတ်လောက်ရတဲ့ခါကျတော့အဲ့လိုဟိုတချို့ဆိုကျွန်တော်တို့မေးတယ်မတနာဘယ်လိုများအားတွေ energy တွေရတယ်လဲအလုတ်လဲလုတ်တယ်သားသမီးလဲရှိတယ်ဘယ်လိုเออบ่เนาะจม้ามาอ้ามกုံตัวดาก็จม้าอ่ะโน้ถ่าลาดาเนี่ยฮ่าดีนี่ก็งากุตุโลคืนยาบีดีนี่ก็อเม็ดถั่วออกบ่เนาะดีโลเลุ่ยามะบ่เนาะสรอกปูลองน่ะไม่ရှိหูล่ะจม้ามาแลရှိดาบ่ရှင်จม้ามาแลมีบ่าดิอดอดิရှိเยอเมดิอดอดิโอซ้องชอกอะเรตาดิเนี่ยออกดีโลเป้โรงงานกวยมาอศีปีดาရှိเยไม่ปีดาရှိเยเซ็ดๆดาดิแลอ้ายอีบ่เนาะดาดิโหขนาดရှိสว่าจ่อเพ่นเองเนี่ยကျမနဲ့အတူဒီမှာရှိတယ်ကျမရဲ့ဓမ္မမိတ်ဆွေကျမရဲ့ကျမရဲ့ယေရှုရှင်တွေပေါ့နော်ကျမယေရှုဆက်ခွင့်ရလို့ယေရှုတင်ပါတယ်ဟုတ်ကဲ့ပါကျမပြုထားတဲ့ကုသိုလ်တွေထပ်တူရပါစေလို့အမျှဝေပါမယ်နော်ဟုတ်ကဲ့ပါကျမကဒီနေ့ကုသိုလ်တွေပြုထားတယ်ကျမတို့အိမ်ကိုတပတ်လို့ရှိရင်အော်ဒီအပတ်ကျမတို့လှူထားတာတွေရှိတယ်တရားစကားတရားဟန်တရားစကားမာတီသိလူထားပါတယ်ဒါအပြင်ကြိုက်ထုံမှာလည်းတရားစခန်းမှာအတွက်ကျမတို့ဥယျာဉ်ကျောင်းတရားစခန်းအတွက်သုံးသိန်းလူထားပါတယ်ဒါအပြင်အပတ်စဉ်တိအပတ်စဉ်စနေနေ့တိုင်းဆွန်းလောင်းတာရှိပါတယ်ဆွန်းလောင်းတာကိုလည်းအစောကြီးထပြီးတော့ချက်ပြီးတော့ဒီမှာမီးလာတာမလာတာမှလည်းရင်ဆိုင်ရပါတယ်နော်လူတိုင်းရင်ဆိုင်ရတယ်ဒါပေမဲ့စင်ကြေတွေပြီးနေတာမလို့ပဲကုသိုလ်လိုချင်တာအတွက်ကိုကျမတို့အားထုတ်ပြီးတော့မနေ့၃ရက်ထားချက်တယ်ချက်ပြီးတော့နော်ဆုံးလုံးမပြင်စင်နေတိလာရှင်နေအပတ်စဉ်ကြွားတာရှိတယ်ဒါတွေလောင်းလို့ပါဒီကုသိုလ်တွေအားလုံးဒီနေ့မျှဝေတဲ့နော်ဓမ္မကုသိုလ်ကတော့ဒီနေ့ကုသိုလ်ကအမြင့်ဆုံးဖြစ်ပါတယ်ပတ်စံနေဘလောက်နော်
น้องลูไล่เด็กกูดูถ้ากูดูดีถ้ากูทีนี้ลูไล่ไม่ได้ลูอารมณ์เมียส่งพี่มาเลยทีลูเรียอารมณ์กูจะมาถ้าดูทำยายาบูด้วยมีแอมมีเออจะมาหน้ามายาวในจ้าตัวจะมาเตียกูสาวในสาวมีหน้าในจ้าตัวมีอารมณ์เนี่ยที่มาชีตัวออนไลน์มาชีตัวแต่มาไม่สวยมีอารมณ์ดูถ้าดูทำยายาซาจริงจริงจงอ่ะกูดูอ่ะมีอะไรบ้างไหมกูดูอ่ะมีอ่ะมีอ่ะอ่ะเมียเมียชิโร่ชิโร่ดาบาดาบาดาดาดูดูดาดูดาดูชิโร่อ่ะเมียเมียอ่ะเมียชิโร่มูจาบากงโนดาดูดาดูดาดูกูโดนตาดูตาบ้ากูน้องตาตาดูตาดูตาดูโอเคป่ะเจสุจะมาเลยใช่โอเคป่ะอารมณ์เจสุจะมาเลยเนาะโอเคป่ะเอ็นเนี่ยอ่านมันได้เพียงใจรู้ตรงไหนจะมาย่ามาเลยแต่เดียร์อะไรดีกูโอ้กูเนี่ยแต่ยาแต่ยาเนี่ยบอกเนาะเอ็กเซนไหนมาสิก้าวตัวมิตาพี่เอ็กเซนไหนจะมาสิชินเจสุจะมาเลยโอเคป่ะเราไปมาเลยส่งมาเนาะเจสุจะมาสิชินมาไหมเนาะเจสุจะมาเลยโอเคป่ะเจสุว่าเจสุว่าเสียงเสียมาเขาโอเคป่ะชินโอเคป่ะโอเคป่ะชินอาสิจะมาไปเลยทำไหมเนาะเจสุจะมาเลโอยเคป่โอะเคป่ะจะมาชนะบาสิอีกูดูจะเขาเสียมาอีกชิ้นโอเคโอเค